သမောင်းရွှေကုံမီဒီယာကနေတင်ဆက်ပေးမဲ့သတင်းကတော့ကြောက်တမ်းမျိုးနယ်တွင်ကျေးရွာဖွံ့ဖြိုးရေးဒုတ်တရေးလုပ်ငန်းစီမံကိန်းလုပ်ငန်းများအားကွင်းစင်ကြီးရှုစစ်စစ်တဲ့သတင်းဖြစ်ပါတယ်။ကြောက်တမ်းမျိုးနယ်ကျေးရွာဒေသဖွံ့ဖြိုးဒုတ်တရေးဦးစီးဌာနမှကြောက်တမ်းမျိုးနယ်ဝဲကြီးကျေးရွာအုပ်စုညောင်ဝိုင်းကျေးရွာတွင်2014-15ခုနှစ်ပိုင်းကနေစီမံကိန်းVDB ဖြင့်ဆောင်ရွက်ရရှိသောကျေးရွာတွင်ကွန်ကရစ်လမ်းခေကျေလုံငန်းဆောင်ရွက်ထားရှိမှုအခြေအနေအားအော်တိုဝါလာဆက်နှင့်နံနက်ပိုင်းကညနေဦးစီးမှုဦးထုံဝင်းလမ်းနှင့်တာဝန်ရှိသူများဟာကွန်ကရစ်လမ်းရေရှည်ထိန်းသိမ်းသွားကြရန်နှင့်လိုအပ်သည့်များမှာကြားကြောင်းသိရပါသည်။ကြောက်တမ်းမျိုးနယ်အတွင်း2014-15လေးခုပတ်နာနှစ်တွင်ကျေးရွာဖွံ့ဖြိုးဒုတ်တရေးလုပ်ငန်းစီမံကိန်းVDB ဖြင့်ချောက်ရွာတွင်ကွန်ကရ